မင်္ဂလာပါကုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့ဇာယေးဆရာအကြီးတော်ရဲ့တခိုးဆိုတဲ့ဝတ္ထုအပိုင်းနှစ်ပဲဖြစ်ပါတယ်။နားဆင်အားပေးကြပါဦး။အပိုင်းနှစ်ဇာတာမီးဖုတ်ထားတဲ့အနံ့ကတင်းနေတယ်။ငပိန်နဲ့မောင်စိထရေလေးတစ်ကြိမ်မိုးလိုက်မီးကင်ထားတဲ့ဇာတာလေးဖြုတ်ကြိုက်လိုက်နဲ့ဇိမ်တွေ့နေတယ်။သူတို့ရှိကဘာကညုံးနဲ့ဖိုးထေးတို့ကတော့သူတို့ကြက်သားသူတို့ပြန်ကင်ထားပြီးမစားပြစ်သေးဘူး။ဒါ ਉਹ ငပိန်ကဥပါကညုံးကြီးဟာစားပါဗျ။ဘာဖြစ်လို့လဲ။ဥပါကညုံးကြီးချက်ကတိုက်ကြဆိုပေမဲ့အသားမမာသေးပါဘူး။စားစမ်းမှာဖဲ့စမ်းမှာ။ဥဖိုးထေးလှုပ်လေဗျာ။ဘာလာတဲ့ဓာိုင်းနဲ့ကြက်သားကိုဖဲ့စမ်းမှာဗျ။ဒါဖိုးထေးမဟုတ်လား။ဖိုးထေးဆိုတာဓာကြီးကိုပြေးဆွဲခြင်းစိတ်ပေါက်နေတယ်။ဒါပေမဲ့သူ့ဆရာသမားဖြစ်တဲ့ဥပါကညိုကြီးကိုယ်တိုင်ကငြိမ်နေတော့ဘာမှလုပ်မရဘူးရဲ့။ဥပါကညိုကြီးကတော့သူ့ချက်ပဲရှုံးလို့ငြိမ်နေမိတာလား။ဒါမှမဟုတ်တခြားအကြံထုတ်နေလို့ပဲငြိမ်နေတာလားတော့မသိဘူး။မိဖုတ်ထားတဲ့သူ့ချက်ကြီးသူကိုင်ပြီးငြိမ်နေတယ်။တခုခုကိုအသေးချာစဉ်းစားနေပုံပေါ်တယ်။အတော်ကြာမှနေမင်းကပဲငပိန်ကြက်ပေါင်ကိုင်းရကြီးရမှပါကညိုးကြည့်တယ်ဥပါကညိုးကပြောသင်မပြောသင်စဉ်းစားနေပုံရတယ်နောက်မှသပြင်းချပြီးမင်းချက်နောက်ပေးပါလားကွာငပိန်စားနေတဲ့ကြက်သားတို့ကိုပြစ်ချပြီးသူ့ချက်ကိုသူလှမ်းပိုက်ကမပေးပါဘူးဘာလို့ပေးရမှာလဲပါကညိုးကငပိန်ရဲ့ချက်ကိုကြည့်ပြီးအားမလို့အားမရလီတဲ့နဲ့အလကားမတောင်းပါဘူးကွာမင်းဘာလို့ခြင်းလဲပြောလေဟုတ်လေမင်းချက်ကလေးနဲ့အလဲထက်သဘောပေါ်ကွာနော်လေငပိန်တွေ့ကနေဖြစ်သွားတယ်ဟုတ်တယ်ဘာကညုံးကမျိုးနဲ့ယူနဲ့ကိုချမ်းသာလားသူ့ရွာမှာဆိုသူ့ပိုင်နဲ့လေဆိုတာလက်ညှိုးထိုးမလွဲဘူးငပိန်ဘာတောင်းရင်ကောင်းမလဲစဉ်းစားနေပုံမဲချက်တကောင်ဟိုလေနှစ်ဧကလောက်အသာလေးရနိုင်တဲ့အနေထားပဲနောက်မှအသေးချာစဉ်းစားပြီးမရောပါဘူးဗျာဘာလို့ရောက်ရမှာလဲဆိုပြီးညင်းတယ်ဟုတ်တယ်လေ तू ကလေတွေရပြီဘာလို့ရောက်ရမှာလဲအစာကလေးကအလုပ်လုပ်ရမှပြင်းလို့ခိုးစားနေတာဆိုမှပဲဥပါကညိုကဆက်ပြီးဒါဆိုလေငွေသားနဲ့ပြောကွာငါလေလေသိမ့်ရသည်မို့ငွေရလေးရှိနေရမင်းချက်ကိုဘလောက်နဲ့ရောင်းမလဲသာပြောဘီနာကမောင်စိန်ဆိုတရီတောင်ကြတယ်ဘာကညိုကြီးချင်းက तू ကြိုက်တာတွေ့ပြီဆိုကြိုက်တယ်လို့တောင်းမငင်းဘူးပဲသူ့အကြိုက်တာတွေ့လို့ကတော့အနာကခွာကိုမခွာတော့တာတောင်းကျင်သူဆိုကြိုက်စေးတောင်းမင်းငပိန်တွေ့သွားပြန်နေဥပါကညောအချင်းကိုသူလဲသိတော့ဒီအချိန်မှာတောင်းရင်တောင်းတယ်လို့ရနိုင်တယ်ငွေတွေအများကြီးရရင်သူစဉ်းစားတယ်ဘယ်မှာသွားထားမလဲသူကိုယ်တိုင်တော့အိမ်မကက်တာဒီငွေတို့ကြီးပိုက်ပြီးရှောက်သွားနေလို့ကလည်းမဖြစ်ဒါကြောင့်မဖြစ်ပါဘူးဗျာငွေတွေအများကြီးရှိလေဘာလို့ရမှာလဲအေးပြောရင်းနဲ့မှငပိန်တစ်ခုစဉ်းစားမိသွားတယ်ပြီးတော့မျက်နှာကြီးဝင်းလက်ပြီးဒါပေမဲ့ဒါလိုတော့ရှိတယ်ဥပါကညောစိတ်ဝင်စားသွားတယ်ဒါကြောင့်ခေါင်းကိုရှေ့တိုးပြီးဘယ်လိုလဲဘယ်လိုရှိရလဲငပိန်ကဘေးပြီးဝေ့ကြည့်ပြီးအသံတိုးတိုးနဲ့ကြုတ်ကိုပါကညောခေါင်းကလည်းရှေ့ဘူးတိုးလာတယ်ငပိန်ကလည်းအသံပူတိုးလိုက်ပြီးဥပါကညောတို့ရွာမှာဘာလို့ခြင်းလဲပြောစိတ်ကြိုက်ခိုးခွင်လိုင်စင်လေးပြီးဘာကွာမင်းဘာပြောတာငပိန်စကားမဆုံးခင်ဥပါကညောအသံကြဲကြဲနဲ့ထအော်တယ်ပြီးတော့ဘီနာဓာဆွဲပြီးဟေးကောင်ငပိန်မင်းခေါင်းပြတ်သွားခြင်းလို့လားဘာကညောတို့ရွာကိုဘယ်တခိုးတစ်ခွက်မှချိန်မချရဘူးကွာဘာကညောရှိတယ်ဘာကညောရှိရင်သူ့အော်တယ်ကိုငပိန်ကဘာမှပြန်မပြောဘူးသူ့ချက်ကလေးသူ့ပိုက်ပြီးငေါကနေထထွက်သွားတယ်ဒါဟုတ်မြင်တော့ဘာကညောချက်ချင်းအမူအရာပြောင်းသွားတယ်ဘာကညောသူ့အတင်းကြိုက်တဲ့ချက်ကလေးပိုက်ပြီးငပိန်ကကိုပတ်ကိုပတ်နဲ့ထွက်သွားပြီဟုတ်ဒါကြောင့်ခမန်းကနံပဲကင်ထားတဲ့လက်သုံးတော်ဓာတ်ကိုပြစ်ချပြီးငပိန်ုံအတင်းပြန်လိုက်ဆွဲတယ်ပြီးတော့အတန်တိုးတိုးနဲ့ဘာကညောရှိရင်ဘာကညောညှိပေးလို့ရတယ်လို့ပြောမလို့ပါကွာမင်းရလဲစိတ်ကြီးပဲလာပါကွာဘာကညောညှိပေးပါမယ်
ဥပါကညောဆွဲခေါ်ရာငပိန်ရက်ကန်ရက်ကန်နဲ့ပြန်ပါလာတယ်။ထိုင်ပါဦးကွာ။ယော့။ကြက်သားလေးစောင်း။ဥပါကညောကမီးဖုတ်ထားတဲ့ကြက်သားနှွေနှောင်ကျွေးသေး။ပြီးတော့လက်ကိုဖုတ်ဖက်ခါပြီးဒလုံလုတ်ကွာ။ငပိန်ကကြက်သားလေးကြိုက်လိုက်ထရေလေးကြိုက်လိုက်လို့ပြီးပါကညောကိုကြည့်တယ်။ပါကညောကြီးသူ့ချက်ကိုမတအားလိုချင်နေပြီဆိုတာသိတယ်။မင်းယွာမဝင်ခိုးမယ်ဆိုလေရာသပန်ကြီးတော့မလုံနဲ့ကွာ။ငပိန်စိတ်ဝင်စားသွားတယ်။ဓာဖူးထေးကခေါင်းကုပ်တယ်။မောင်စိန်ကတော့နှစ်ယောက်လုံးကိုငေးနေတယ်။ပါကညောကလက်လေးသုံးချောင်းထောင်ပြီးသုံးရက်တော့စိတ်ကြိုက်ခိုးကွာ။ကျန်တဲ့ရက်တွေခိုးရင်တော့ပါကညောရှိတယ်။ငပိန်ဘာမှမပြောဘူး။စားနေတဲ့ကြက်သားမီးဘူးတွေပြန်ပစ်ထည့်ပြီးကြက်ပိုက်ပြီးထထွက်တယ်။ဒါဟုဥပါကညောကအတင်းပြန်ဆွဲပြီးပြားပြားတလင်းနေပါကညောရှိရစွာပါကညောညှိပေးမယ်လို့ပြောမလို့ပါကွာလာပါငပိန်ရထိုင်မအောင်ငပိန်ဆောင်ကြီးအောင်ကြီးပြန်ထိုင်ပြီးခုနကမိဖို့ရေကကြက်သားဟုတ်ပဲပြန်ကောက်သွားတယ်ဥပါကညောကသာငပိန်ပေါင်ချားညှက်ထားတဲ့ကြက်လေးခေါင်းတက်ပြီးကဲမင်းဘာဖြစ်ချင်လဲပြောပါကညောရှိတယ်ပါကညောညှိပေးမယ်ငပိန်ကကြက်သားကိုစိတ်မြေနှပြေးဝါပြီးထရီတကြိုက်မော့တော့လိုက်သေးတယ်ပြီးမှကျုပ်လည်းမြန်မြန်မတောင်းဆိုပါဘူးဘယ်လောက်လဲတလားလားဘာကညောအလောတကြီးမေးတယ်ငပိန်ကခက်တီတီနဲ့လက်တချောင်းထောင်ပြီးတစ်နှစ်ဘာကညောတောင်းနေတဲ့ထရီတော်နင်းသွားတယ်ဖိုးထီကဘေးနားဓာထဆွဲပြီးဒီငါငပိန်ကထရီတောက်တော့မပြတ်ပါဘူးဘာကညောကြီးကဖိုးထီကိုလက်ကပြတယ်ပြီးတော့သူ့မေးကိုသူပုတ်ပြီးတနေ့ခတူတူရီရွတ်တယ်။ခေါင်းတဆက်ဆက်ညိတ်တယ်။အမှန်တော့ကြက်တကောင်နဲ့ရွာလုံးကျွတ်ခိုးခွင်ဆိုတာတိတ်မမျှတာဘူး။ဒါဟုတ်ငပိန်ကဒီမှာကျုပ်ချက်ကကျုပ်ကငွေထုတ်လို့ခေါ်တဲ့ဗျ။ဘာကြောင့်လဲသိလား။ပါကညောခေါင်းခါတယ်။ကျက်ကိုကြွေကြနေတဲ့အကြည့်နဲ့ကြည့်တယ်။တိုက်တိုင်းနိုင်လို့သူနဲ့တိုက်ရင်ငွေရလွန်းလို့ငွေထုတ်လို့နာမည်ပေးထားတာ။ဒါတော့ကျုပ်တို့လိုပါကြည်ပါချက်ပဲတိုက်ရလို့ဥပါကညောတို့လိုလက်ကြီးသမားဆိုပွဲကျွတ်တေးကြီးလွတ်လို့ရတယ်နော်ငွေဆိုတာအထုတ်လိုက်နေမှာဥပါကညောကြီးမျက်လုံးအယောင်ပြန်လက်လာတယ်ဟုတ်တယ်သူ့မှာသာကြက်ကောင်းတကောင်ရှိရင်ပွဲသိမ့်ပြီဘာလို့လဲဆိုတော့သူရှာသမျှအားလုံးကကြက်ဘိုးနဲ့လည်းမွေးနေတာဟုတ်အခုဟာသူလည်းတပြားမှမဆိုင်ရကြက်ကောင်းတကောင်လည်းရမယ်အခွင့်ရေးဘူးဒါကြောင့်ပဲဒီလိုလို့ကွာကောင်းနေပြန်စုကတ်ကုန်တယ်။ယွာမမင်းကိုတနှစ်တော့ခိုးခွင်ပြုမယ်။ဒါပေမဲ့လူမသိအောင်တော့ခိုးကွာ။ငပိန်ထရေခွက်ကိုစောင့်ချလိုက်တယ်။ကြိုက်ပြီ။ကျုပ်ကလည်းလူမသိအောင်ပဲခိုးကျင်တာဗျ။ဒါပေမဲ့ဂရီတခုတော့ပြီ။ဘာကြီးလဲဘာကြီးလဲ။ဥပါကညောကြီးလိုချင်စုံနဲ့စကားတော့မပြီးတော့ဘူး။ဒါ ਉਹ ငပိန်ကပါကညောရောဖိုးထေးကိုပါကြည့်ပြီ။ကျုပ်ခိုးတဲ့နေရာတိုင်းဦးလေးတို့နှစ်ယောက်စောင့်မဖမ်းဘူးလို့ဂရိပေးဘာကညောနဲ့ဖိုးထီတယောက်မျက်နှာတယောက်ပြန်ကြည့်တယ်ခါတိုင်းဆိုရွာထဲဝင်လာတဲ့သခိုးတွေလူရန်ကားတွေကိုသူတို့နှစ်ယောက်စောက်ဖမ်းပြီးတမနေကြဘူးအခုကျငပိန်ကသူတို့ရွာထဲကိုဝင်ခိုးတာစောင့်မဖမ်းရဘူးတဲ့ဥပါကညောကြီးထိုင်ရမလို့ထားရမလို့ဖြစ်သွားပြီမင်းရလေကွာမောင်ပင်ရဦးလေးဦးမပါကညောရှိနေရဲ့နဲ့သူစကားမဆုံးဘူးငပိန်ကထားထွက်မလို့လှုပ်တယ်ဒါ ਉਹ ပါကညောကအတင်းပြန်ဆွဲပြီးပါကညောရှိတယ်ပါကညောညှိလို့ရတယ်လို့မင်းကလည်းညှိမှာပေါ့ကွာငပိန်ပြန်ထိုင်လိုက်တယ်မင်းကလည်းကွာပါကညောညှိလို့ရပါတယ်ဟုတ်ပြီစောင့်မဖမ်းဘူးကွာဘာဘာကြီးဖိုးထေးရဲ့အလိုမကျတဲ့အသံပါကညောလက်ကပြပြီးတားတယ်ဖိုးထေးဆိုတာငါဘိန်ကိုတမချင်းနေတယ်လက်ကိုရာနေပြီငါဘိန်ကလည်းမတီးဘူးရတော့မဟုတ်ဘူးတိတယ်ဒါပေမဲ့အตาရတော့လေးအသကုံတွေးနေတာနောက်တစ်ခုရှိသေးတယ်ဘာကညောကငါဘိန်ပေါင်ချားညှက်ထားတဲ့ချက်ကိုလှမ်းယူဖို့လုပ်နေတော့ငါဘိန်အတန်ကြားတော့တွန့်ဝင်သွားတယ်ပြီးမှကြောင်တောင်တောင်နဲ့ဘာပြန်ပြီလဲကျွန်တော်ရွာသားတွေကဖမ်းမိပြီးဦးလေးပါကညောထိတ်တုံးနေကြောင်းရင်အဖက်လေးနဲ့ပြန်လွတ်ပေးရမယ်။တဲဒီကောင်ဖိုးထီက
ငပိန်ုံစပင်ကဆွဲပြီးထုဖို့ထတယ်ငိန်နေစမ်းဥပါကညောထအော်တယ်ဖိုးထီးခမညာမတက်သားတဲ့မျက်နှာဘေးနဲ့ဆောင်းကြီးအောင်ကြီးပြန်ထိုင်လိုက်ရတယ်ပါကညောငပိန်ဘက်ကိုလှည့်မျက်နှာချူသွင်းအေးပါကွာမင်းကလေလူသိရှင်ညာတော့ဘယ်လွတ်ပေးလို့ရမလဲလစ်တဲ့အခါတော့လွတ်ပေးမှာမို့ဟုတ်ဘူးလားဖိုးထီးရဗျာဟုတ်ဖိုးထီးခမညာငပိန်ုံထောင်းကျင်နေကြတော့သူ့စီယာပါပါကြီးကရှေးရဂါစီဂါစီလုံးနေလို့ငပိန်ရွာလုံးကျွခိုးမဲ့အကြီးကိုထောက်ခံပေးနေရရှာတယ်။ကဲဒါဆိုဘာကညောငပိန်ပေါင်ကသူကြိုက်တဲ့တိုက်ချက်ကိုလမ်းယူဖို့လုပ်တယ်။ဒါဟုငပိန်ကနေယုံဦးဘာကညောကြီးတွန့်ဝင်သွားပြန်တယ်။ပြီးမှဟင်ဘာကြံသေးလို့လဲဟင်ဘာကြံသေးလို့လဲငပိန်ကထလဲဘက်ပြန်ဝေ့ကြည့်ပြီးမလတူကျုပ်တို့ပြောတာခမရကြားတယ်နော်ခမရတတ်သေးပဲတတဲတဲ့ငုတ်တုတ်ထိုင်နေတဲ့မလတူကလည်းပြောင်းမှုပဲကြီးဖွားရင်ကြားပါတော့ကျုပ်နားဆွင့်နေပါလေကြက်တကောင်နဲ့တရွာလုံးကိုစိတ်ကြိုက်ခိုးပြီးတော့မလတူစကားကြောင့်ဥပါကညောမျက်နှာပြက်သွားတယ်ဒါပေမဲ့လူမိုက်ဗီဇာကမပြတ်ဘူးခါကိုမက်ပြီးဓာတ်ကိုလှမ်းဆွဲကဒီမှာမလတူခမရကြားရင်နှုတ်တော့လုံနော်ဘာကညောကြောင့်သိရမို့လားနှုတ်မလုံးလို့ရတော့သူစကားမဆုံးခင်မလက်တူကတောင်းနေကြပြောင်းမှုဘက်ကိုဖုတ်ကနေပြစ်ချပြီးအမလီနှုတ်လုံပါတော့လက်တူတို့ဘလောက်နှုတ်လုံလဲဆိုကျမအပြူဘွားကရှင်မရင်းချင်းမှုကြိုးစားတာကျုပ်ဘသူပြောဘူးလို့လေတစ်ခါတော့မဟုတ်ဘူးနော်နှစ်ခါတော့ကဲကျုပ်ဘသူပြောလေဥပါကညောမျက်နှာဘယ်နာသွားထားရမှန်းတော့မသိဖြစ်သွားတယ်ဖိုးထီးကရှင်းနောက်လိုက်လေဖိုးထီးကရှက်ရမ်းရမ်းပြီးမြေကြီးကောက်ဝါနေတယ်။တော်ရဲမှာတခါဟိုးထန်းသုံးမယ်စုမှာတခါဒီချောင်းကျုပ်ရောက်ကြဖိုးလုံးတော့မပြောခဲ့ဘူး။တော့ဘုလုံး။ဟေးလက်လက်လေးအမရူမန်နေတက်နေတာခေါ်လာတော့မလက်တူအတူကောင်းနေလက်လက်တဲ့။ပါကညောကျမမတင်းချင်းမို့ကျန်တဲ့အကြောင်းကျမရှင့်ကိုပြောဘူးလား။မပြောဘူးပါဘူးလက်လက်ရ။ပါကညောကျမမတင်းချင်းမို့ကျန်တဲ့အကြောင်းရှင်သိလား။မေမပြောတော့ငါပဲသိမလဲဟာမသိပါဘူးလက်လက်ရမလက်တူကသူ့ယောက်ျားဖိုးလုံးကိုအဲ့ဒါလောက်ထိပိုင်တာဘာကညောရှင်းကြားတယ်နော်မလက်တူဘလောက်နှုတ်လုံးနေဆိုတာဥပါကညောကြီးမျက်နှာအပြက်ပြက်အယွင်းယွင်းနဲ့အေးပါလက်လက်ရအေးလက်တူရနေနှုတ်လုံးတာငါသိပါပြီကဲကဲဒီကြောင်းလေဘသူမှရှောက်မပြောနဲ့သိလားမပြောဘူးမလက်တူကပြက်တယ်။သူ့ဟာသူပြစ်ချထားတဲ့ပြောင်းမှုပဲပြန်ကောက်ဖွာနေတယ်။ကဲဒါဆိုလေကြက်ကလေးဥပါကညောငပိန်စီကိုသူ့လက်လှမ်းတယ်။ငပိန်ကသူ့ကြက်ကိုကမ်းပေးမယ်လို့ရင်တနစ်နော်။သူ့စကားကိုဥပါကညောခေါင်းကိုတဆက်ဆက်ညှိတ်ဇဒွေးကိုဂလူကနေမြိုချပြီးအေးပါကွာတနစ်ပါသူများဖမ်းမိရင်ပြန်လွတ်ပေးရမယ်နော်အေးပါကွာလွတ်ပေးပါမယ်ကွာစိတ်ချပါပါကညုံးရှိတယ်ငပိန်ကကြက်ကူသူ့ဘက်ပြန်ယူလိုက်တယ်ဥပါကညုံးကြီးတုန်တက်သွားပြီပါကညုံးရှိရင်ပါကညုံးညှိလို့ရပါတယ်ကွာမင်းရလေဒီတော့မှငပိန်ကကြက်ကူထိုးပြီးရော့ပါကညုံးနဲ့ဖိုးထီကြက်ကူဆွဲယူပြီးရပြီငွေတို့ကိုအလကားရပြီအမှန်တော့သူသာအလကားရတာတရွာလုံးကတော့အခိုးခံရပြီသားမှတ်ငွေတို့ရပြီငွေတို့ကြီးရပြီဝန်သာအယအော်ပြီခြေလန်းကြီးနဲ့သူတို့ရွာကိုပြန်ပြေးတာများမှုန်းလို့သူတို့ပြောက်ွယ်သွားမှမောင်စင်ကတရေခွက်ကိုစပြီးမင်းရလေကွာကြက်ကိုငွေနဲ့ရောင်းရင်ယာကြီးကနင်းလောက်ရနိုင်တာဘယ်နဲ့ငပိန်ပြုံးနေပြီးတော့မောင်စိန်ကိုကြည့်ပြီးအဲ့ဒါပဲကွာယာကြီးကနန်းရတော့ဘယ်မှာထားမလဲမောင်စိန်ခေါင်းကုပ်တယ်ဟောကုစုထရေဘူးဆိုရလဲမပူရတော့ဘူးဒီငွေတွေရှိနေရင်အနေရများပြီလေမောင်စိန်ကခတ်တုံးတုံးမှုဘာမှမရှင်းပြတတ်ဘူးဟောအခုလိုတစ်နှစ်ခိုးခွင့်လိုင်စင်ရပြီဆိုတော့လူဒါလေးသွားခိုးယူနေုံပဲဘလောက်အေးချမ်းလဲမောင်စိန်ကောင်းကိုကုတ်ပြီးဒါလည်းဟုတ်တာပဲဆိုပြီးထောက်ခံနေအမှန်တော့တခိုးဆိုတာတခိုးအတွေးညာတာ
โอเคပါဈေးဆရာအကြည်တော်ရဲ့တခိုးဆိုတဲ့ဝတ္ထုအပိုင်းနှစ်ကိုဒီနေရာမှာနေထီတန်ခွင့်ပြုပါနောက်လာမယ့်အပိုင်းတွေကိုဆက်လက်စောင့်မျှော်ရင်နားဆင်ကြတဲ့ပရိသတ်များအားလုံးပဲစိတ်ရှိအကြံကိုမှတွေ့လို့အိပ်စိတ်တန်လို့ရပြေကြပါစေကျွန်တော်ငွေလင်းဟာပါအားလုံးကျေးဇူးတင်ပါတယ်